2026ကမ္ဘာဖလားမှာနေမှာပါဝင်ကစားခွင့်ရပါမလား။ဘာမေဘောလုံး channel ကနေဒီနေ့နေမှာရဲ့အကြောင်းလေးကိုတင်ဆက်ပေးရစီဗျ။အားလုံးပဲမင်္ဂလာပါဗျ။နေမှာဟာဘရာဇီးလက်ရွေးစင်အသင်းရဲ့သမိုင်းတစ်လျှောက်ဂိုးသွင်းအများဆုံးကစားသမားဖြစ်ပေမဲ့2026ကမ္ဘာဖလားမှာပါဝင်ကစားနိုင်ဖို့ကတော့ဘာမှရည်ရရမရှိသေးပါဘူး။လာမယ့်2026ကမ္ဘာဖလားပြိုင်ပွဲဟာအသင်းပေါင်း48သင်းထိတိုးမြင့်ကျင်းပမဲ့ပထမဆုံးပြိုင်ပွဲဖြစ်တယ်လို့အမေရိကမက္ကဆီကိုနဲ့ကနေဒါ၃နိုင်ငံပူးတွဲအိမ်ရှင်ဖြစ်လက်ခံကျင်းပမှာဖြစ်လို့သမိုင်းဝင်ပြိုင်ပွဲတစ်ခုဖြစ်လာတော့မှာပါ။ဒါပြင်ဒီပြိုင်ပွဲဟာခေတ်သစ်ဘောလုံးလောကရဲ့အကောင်းဆုံးကစားသမားတွေဖြစ်ကြတဲ့လီယိုနယ်မက်ဆီ၊ခရစ္စတီယာနိုရိုနယ်ဒိုနဲ့လူကာမော်ဒရစ်တို့ရဲ့နောက်ဆုံးကမ္ဘာဖလားဖျော်ဖြေပွဲလေးဖြစ်လာနိုင်ပါတယ်။ဒီလိုကန်တဝင်တွေနဲ့အတူနီမာအတွက်လည်းနောက်ဆုံးကမ္ဘာဖလားဖြစ်လာနိုင်ပေမဲ့ကြံတဲ့သူတွေနဲ့မတူတာကနီမာအတွက်ဘရာဇီးအသင်းရဲ့လူစီရင်မှာနေရာရဖို့ကမသေးကြသေးတာပဲဖြစ်ပါတယ်။အန်ဆယ်လော်တီရဲ့အစီအစဉ်မှာနီမာပါဝင်နိုင်မလား။အသက်34နှစ်အရွယ်ရှိပြီဖြစ်တဲ့နီမာဟာပြီးခဲ့တဲ့နှစ်အနည်းငယ်အတွင်းဒဏ်ရာပြဿနာတွေနဲ့ရုန်းကန်ခဲ့ရပါတယ်။ဆော်ဒီကလပ်အယ်ဟီလယ်မှာခိတကစားခဲ့ပြီးနောက်2025ဇန်နဝါရီမှာတော့သူ့ရဲ့အသင်းဟောင်းဆန်တော့စ်ကိုပြန်လည်ပြောင်းရွှေ့ခဲ့ပါတယ်။2023အောက်တိုဘာလမှာရရှိခဲ့တဲ့ဒူးအယုတ်ပြေးထန်ရာ ACL ကြောင့်သူဟာဘရာဇီးအသင်းအတွက်ကစားပေးနိုင်ခြင်းမရှိတာလေကြာမြင့်နေပြီဖြစ်ပါတယ်။ဘရာဇီးအသင်းနီးပြကာလိုအန်ဆယ်လော်တီကတော့နီမာအတွက်တကားဖွင့်ထားစေလို့ဆိုပါတယ်။လက်ရှိမှာတော့နီမာရဲ့အခြေအနေကိုဘရာဇီးဘောလုံးအဖွဲ့ချုပ်နဲ့ကျွန်တော်ကိုယ်တိုင်စောင့်ကြည့်စစ်ဆေးနေပါတယ်။လာမယ့်ကမ္ဘာဖလားမှာကစားနိုင်တဲ့အရေးချင်းရှိကြောင်းသက်သေပြဖို့သူ့မှာအချိန်2လလောက်ကျန်ပါသေးတယ်လို့အန်ဆယ်လော်တီကလီအီပီနဲ့အင်တာဗျူးမှာပြောကြားခဲ့ပါတယ်။ဆက်လက်ပြီးနီးပြကကျွန်တော်ကတော့ကြမ်းခိုင်မှုအပြည့်ရှိတဲ့ကစားသမားတွေကိုပဲရွေးချယ်သွားမှာပါ။နီမာကဒူးတန်ရာကနေပြန်လာနောက်ပိုင်းဂိုးတွေပြန်သွင်းနေတာတွေ့ရတယ်။ဒီတိုင်းဆက်ကြိုးစားပြီးကြမ်းခိုင်မှုပိုင်းပိုကောင်းလာဖို့ပဲလိုပါတယ်။သူအခုလမ်းကြောင်းမှာပေါ်ရောက်နေပါပြီလို့မှတ်ချက်ပေးခဲ့ပါတယ်။ပြင်းထန်တဲ့နေရာလို့ပဲကမ္ဘာဖလားအတွက်ကစားသမား55ဦးပါဝင်တဲ့ပနာမလူစီရင်မှာနီမာပါဝင်လာနိုင်ပေမဲ့အချောသက်26ဦးစီရင်မှာတော့နေရာရဖို့ရုန်းခံရဦးမှာပါဘရာဇီးတိုက်စစ်တမ်းမှာအန်ဒရစ်မာတင်နယ်လီဗီနီစီယက်စ်ဂျူနီယာရာဖင်ညာမာတီယက်စ်ကွန်ညာနဲ့ဂျာအိုဘီဒူတို့လိုတောက်ပနေတဲ့ခြေဖွင့်ရှိနေကြကြောင်းနေရာလူပွဲကအတော်ကြီးပြင်းထန်နေပါတယ်နီမာကတော့မတ်လနိုင်ငံတော်ကြောင့်နေမာကတော့မတ်လနိုင်ငံတကာပွဲစဉ်တွေမှာချန်လက်ခံရတာနဲ့ပတ်သက်ပြီးစိတ်မကောင်းဖြစ်ရပေမဲ့သူ့ရဲ့ရည်မှန်းချက်ကမပြောင်းလဲဘူးလို့ဆိုပါတယ်ရွေးချယ်မခံရလို့စိတ်မကောင်းဖြစ်ရတာတော့အမှန်ပါပဲဒါပေမဲ့ကျွန်တော်ရဲ့အာယုံစိုက်မှုကတော့မပြောင်းလဲပါဘူးနေ့တိုင်းလေ့ကျင့်ခန်းဆင်းမယ်ပွဲတိုင်းမှာအစွမ်းပြမယ်နောက်ဆုံးလူစင်းရင်ထုတ်ပံဖို့အခွင့်အရေးတစ်ခုကြံပါသေးတယ်ကျွန်တော်ရဲ့အိမ်မက်တွေကရှင်သန်နေသေးပါလို့နေမာကပြောကြားသွားခဲ့ပါတယ်ကျွန်တော်ကတော့နေမာရဲ့ပြိသက်တယောက်ပါနေမာကိုဒီပြိုင်ပွဲမှာမြင်ရပါစေလို့ပဲဆုတောင်းနေပါတယ်ဘောညီကိုတို့ကနေမာကိုကြိုက်ကြလားနေမာကိုရောလာမယ့်ကမ္ဘာဖလားမှာဘရာဇီးလက်ရည်စင်အသင်းမှာပါဝင်လာမယ်ထင်ကြလားဖြေပြီးခဲ့ကြပါဦးနော်အားလုံးပဲ good luck